ဒီနေ့တင်ဆက်ပေးချင်တာကတော့ရဲတပ်ဖွဲ့ဝင်စစ်စစ်တဦးရဲ့ဖွင့်ဟဝေဖန်ချက်ကိုတင်ဆက်ပေးလိုပါတယ်ရဲတပ်ဖွဲ့အတွင်းမှာရှိတဲ့တပ်မတော်မှအသွင်ပြောင်းလာတဲ့90ရာခိုင်နှုန်းသောရဲမှုအထက်အားလုံးအားတက်ထဲပြန်ပို့ပေးဖို့တောင်းဆိုပေးပါရင်ရဲဝန်ထမ်းတဦးရဲ့ပေးစာဖြစ်ပါတယ်သူနိုင်ငံတော်တမန်တော်ကြီးလွတ်တော်ဥက္ကဋ္ဌများနဲ့လွတ်တော်ကိုယ်စားလှယ်များပြည်ထရေးဝန်ကြီးမြန်မာနိုင်ငံရဲချုပ်ဟိုတချိန်လွန်ခဲ့တဲ့နှစ်30ကျော်ကပေါ့ရဲချုပ်ဦးရွှေတန်းအပြည်ပြည်ဆိုင်ရာရဲတပ်ဖွဲ့ညီလာခံတွားတက်ခဲ့တာတပ်မတော်အသွင်ပြောင်းရဲဖြစ်နေလို့လက်မခံပဲပြန်လွတ်ခဲ့ရတယ်ဒါနဲ့ရဲစစ်စစ်ရဲချုပ်ဦးသိန်းအောင်ကိုရဲချုပ်ခန့်ပြီးဥရွှေတန်းကိုကျဲ9ပွင့်တင်မော်ကော်ပိုရေးရှင်းညွှန်ချုပ်အဖြစ်ပြောင်းခန့်ခဲ့ရပါတယ်ရဲတပ်ဖွဲ့ရအစိုးရရဲ့ပြရုပ်လက်ကင်တုပ်အနေနဲ့အသုံးချခံထားရတဲ့အဖွဲ့အစည်းဖြစ်နေခဲ့တယ်ဆိုရင်မငင်းနိုင်ပါဘူးဒါပေမဲ့အစိုးရရဲ့ပုံရိပ်ဟာရဲတပ်ဖွဲ့ရဲ့ဆောင်ရွက်ချက်တွေနဲ့ဆက်ဆက်နေပါတယ်ဓမ္မရေပူရှာလွှဲနေလို့မရပါဘူးရဲတပ်ဖွဲ့ပြုပြင်ပြောင်းလဲနေတာအချိန်ပေါင်းမနည်းတော့ပါဘူးမအောင်မြင်ခဲ့ပါဘူးအခြေခံကြကြပြုပြင်ပြောင်းလဲပေးရမှာဖြစ်ပါလေပြောင်းလဲခြင်းရင်တော့1ဥမတောက်မှသီလဆောက်မယ်ထမင်းနဲ့မှန်အောင်စားရပါစေဥပမာခန္ဓာတစ်ခုလမ်းကြောင်းသို့မဟုတ်နေရာလုံခြုံရေးကြတဲ့တပ်ဖွဲ့ဝင်တွေ2နာရီမှ4နာရီအနည်းဆုံးစောပြီးနေရာယူရပါလေအင်းကဇနီးထမင်းချမ်းမကြွေးလိုက်နိုင်ပါဘူးအဲ့ဒီတာဝန်ကျနေရာသွားဖို့စိုက်ကယ်ဒက်စီတဘူးတထောင်ကျက်ပေးဝယ်ထည့်ခဲ့ရပြီးနီးစက်ရမုတ်ဝယ်စား900ကျက်မှတထောင်ကျက်ကုန်သွားပါပြီအခမ်းနားလာတဲ့လူကြီးကအင်းကနနက်စာစားခဲ့ပြီးပြင်ထားတာရှဲပေါ့ဒါပေမဲ့လုံခြုံရေးတာဝန်ကျတဲ့တပ်ဖွဲ့ဝင်တွေရေတခွက်တိုက်မဲ့သူမရှိပါဘူးနှစ်စစ်မှုအမှုစစ်တယောက်ရဲ့ကုံကြစီနောက်ဥပမာတစ်ခုတရခံကနေဘက်ကိုထွက်ပြေးလို့အမှုတစ်ခုကိုလိုက်တယ်ဆိုရင်တော့အိမ်ကမိမနခက်ပုံပြီးကိုစရိတ်နဲ့ကိုအမှုလိုက်ရတာထိုနည်း၎င်းပဲအသေးစိတ်မပြောတော့ပါ3နေစရာအိမ်အဖွဲ့ဝင်တွေအားလုံးကိုမပေးနိုင်ပါဘူးမညာစတန်းဝန်ခံစမ်းမှာအိမ်ငါးစရိတ်ဘယ်ကရမှာလဲယူနီဖောင်းထုတ်ပေးတယ်မပြောပါနဲ့အထဲချုပ်ဆိုင်နဲ့ပေါင်းပြီးဝတ်မရတဲ့အည်အသွေးမမီတဲ့ဝတ်စုံရဲတက်တက်နှစ်ခါပဲရဘူးပါလေအဲ့ဒီယူနီဖောင်းတယောက်မှဝတ်မရတာအောက်ခြေစင်းကြည့်ပေးပါ5ယာရူးရဲစစ်စစ်တွေယာရူးမပေးပါနေကြလို့ပင်စင်သွားကန်ဒီ3ပွင့်လောက်တော့ရမှာပေါ့ယာရူးမျောလင်းချက်မရှိနေရစာရချူတဲတော့ဘယ်တက်ဖို့ဝင်ခံယူချက်ရှိမှလဲတက်ကအသွင်ပြောင်းတားရဲ့တငယ်ချင်းအဘခေါ်နေရတဲ့ခေတက်ကလူတွေရဲတယ်ယာရူးကြီးကြီးတွေပေးပြီးနေရာတွေဝင်ယူထားတော့ရောဘာထူးလဲလက်စားမှုပူတော်များသေးပါလေရဲစစ်စစ်တွေကစားတဲ့နဲ့အစားမစားတဲ့နဲ့အစားစားတဲ့နဲ့အချိန်မစားတဲ့နဲ့အချိန်တိုင်းတာချင့်ချိန်သေးတယ်တက်ကပြောင်းတဲ့သူတွေကရဲမှန်ရင်ပတ်ဆံရမယ်ဆိုပြီးလောဘတကြီးတောင်းတော့တာပဲမပေးရင်အကြောင်းမျိုးမျိုးပြရစ်တော့ညစ်တော့တာပါပဲအခုအစိုးရဘိုင်းအကြီးအကဲရဲတပ်ဖွဲ့မှုအထက်အားလုံး90ရာခိုင်နှုန်းတက်မတော်ကအသွင်ပြောင်းနေပါရဲတပ်ဖွဲ့ဖွဲ့စည်းပုံချက်အင်အားတိုးချဲ့တာမဟုတ်ဘဲတက်မတော်အင်အားတိုးချဲ့ပြီးတက်မတော်အာဏာချဲ့ထွင်နေတာဖြစ်ပါတယ်တမ်ရောကရက်ဘက်ပြောင်းရင်တက်ပင်စင်လစာရောအရက်ဘက်လစာပါနှမျိုးခံစားခွင့်အခွင့်ထူးခံနေတာမသင့်တော့ပါဘူးလွတ်တော်ကိုစလေကြီးများမသိခြင်းအောင်စောင်းနေတော့မှလားတမ်ရောကြီးရဲ့ကိုတမိုင်းကိုကိုရေးတဲ့အခါတမိုင်းစိုးတမိုင်းညစ်ကိုထားခဲ့မှလားရေးတဲ့ကိုပြောင်းညင်ကြတဲ့တမ်ရောအရာရှိရိုက်တက်လို့မကုံနိုင်အောင်ပါပဲလားအဲ့ဒီတော့ရဲစစ်စစ်တွေခံယူချက်ပျောက်သွားပါတယ်သူတို့ကျွမ်းကျင်တဲ့အမှုစစ်ပညာမှုခင်းကြာစင်းရေးတွေမလုပ်တော့ပါဘူး
पिन्या गु वा लाइचाबी यारू म्योलिन जा शी ले चूजा जा माबो तने ये दबो दबावा जिन दुबाऊ ये सुरा द उजिन कोई कोदुई ने फोटो टावों ठंस साउजा रा तलु तसे लाइ टाइबो विया रा मोबाऊ खुरो या टबोंजन तुई नी बाले ये सुरा तनिया गु चाचा नी मा रीता से लुगाऊ लुजोरी अचाऊ तीपी नेमी गु कौं कौं ठे नाई मा खुरो टलु बे ले चा सने टे เอ๊ะมาจี้เองแหละภွေซี้บုံตะวัดตองไม่ใช่หรอกภွေซี้บုံอม้าจี้ก็เลยยีซวยท้าตีเดอัจฉาอสินตะพั่วဝင်นี่ก็တော့กิ้นปี้ยกิ้นมาเว้ยงุยปี้มานี้ซะหมะยารู้โตปี้เดสนิดกูဖြောက်ရပါမယ်อัจฉาอสินမြャမြရအောင်စီးယုံရမယ်တသားတစ်တယောက်စုရတာနှစ်သိန်းကုန်ပါတယ်ဘယ်ကပတ်စံနဲ့စုရမှာလဲနေရင်းကိုတာဝန်ယူခိုင်းနေရင်းကလည်းဘယ်ကငွေနဲ့အကုန်ခံရမှာလဲ ดูซิไอ้ตะมาสีกาเว้ยปอเย็ดแต่พ่อเยอ้าเน่เจ็ดตุ้มหุบเล็ดชิอซูยะเยยะคินอิ่จ่เมียลูจี้ลายินเนเมียอัสสะตุ้มหุบตะเนียกะข้องส่องบ้ายอ้าลงตั้วจูวะเดอเนซงเนตวะกုံมาเดอะชาตาวนนี่ลิหิงกုံบี้การะวะเล็ดส่องนี่ปี้จะยะเดเล็ดส่องนี่เต๋บุกาดะซีขอลาจะเดลาสิตาเน่มะตู่ร่อบาอ้อกฉีกูลาไน่สะนีดาบา သူတို့ကအခုမစားတော့ပါဘူးလို့ပြောလာမယ်ပြောနိုင်မှာဗောသူတို့ရယူထားတဲ့မြေခွက်ပေါင်းများစွာရောင်စားပြီးတန်းကျွယ်တတိတွေဖြစ်ကုန်ကြပြီဒါသမီးမိမ့်မနာမည်ခံပြီးမြို့တိုင်းနေပါမြေခွက်တွေအိုးအိမ်ကပါမစ်တွေနဲ့ဖြော်စည်းရောင်းတဲ့တိုက်တွေပြည်သူတွေစီကအစီကိုစားအသားကိုမြိုခဲ့ကြပြီလေတက်မတော်ရာရှိတယောက်မြမပြီမှာမြေတကွက်တာခံစားရမယ်ဆိုပြီးစစ်တန်းကောက် ဥပဒေပြတန်းကြီးလိုက်စမ်းမှာအပေါ်ယူထားတဲ့မြေခွက်တွေကိုပြန်အပ်ခိုင်းလိုက်စမ်းမှာသူတို့တက်မတော်တွေမှာတက်တွင်းပုံကံမှုတွေတောင်ဖြစ်ကုန်မှာအုံးမယ်နောက်ဆုံးအဓိကပြောချင်တာကတော့ဝန်ထမ်းဆိုတာအစိုးရပဲဝန်ထမ်းကောင်းမှအစိုးရကောင်းမယ်ဝန်ထမ်းတွေအခြေခံစိတ်သက်ပျက်စီးအောင်တက်မတော်အသွင်ပြောင်းများရဲ့အုတ်ချုပ်မှုလွတ်ကင်းအောင်တက်မတော်သားများကိုတက်သေးကိုပြန်ပြောင်းပေးဖို့လွတ်တော်မှတဆင့
पी लौसा लसा गेलु म्यमा पी मोए गे यारो बा तेयन जाटा मशीरे सिंगापुर नाइंगन नाउ को नाइंगन थे चीबवा नी बाबी म्यमा पी टोटा आउ लौमे ले प्यो तीरे टका अयाशी रु ठाना बाउसो मा वेन ला मसे तते ते बो चिशुदु बाउगु थुवे जेसु टिन शी बारे म्यमा नाइंगन दु नाइंगन दा पाउ कोविड अनये मा म्यान सों किन वी नाइ जा बाजी।